မသိလို့ဘောမသိတော့အဲသူကဘာဟုတ်ပေါ်တယ်မေးတဲ့အချိန်မှာတော့ကျွန်တော်တကယ်ကိုမသိလိုက်တာလေပါလာစားတယ်ဟုတ်ပေါ့ဘာဟုတ်ပေါ့လဲဟမ်ဆိုတော့အဲ့ဒါလေးကတော့ပြိတ္တတွေနေနဲ့သဘောကျသွားရဲ့ထင်ပါလေကြိုသိတိုင်းတော့အဲ့လိုပဲဖြစ်မလဲပုံမှာကိုရောက်နေတဲ့ဟော့ပေါ့ဆိုင်နာမည်ပြောလိုက်မှာပေါ့တက်လာရဲ့ပုံမှာတော့ကျွန်တော်အနေနဲ့ထူကောင်းမန့်တော့မပေးချင်ပါဘူးအဓိကအချိန်တန်ရင်သူ့အနေနဲ့သူအဆင်ပြေသွားမှာပါမေးစင်းအောင်လည်းကားရိုက်ကကျွန်တော်တင်တဲ့6 9 9ကားလောက်ရှိမှထင်တယ်ဗျအားလုံးအဆင်ပြေပြီးစိတ်ချမ်းသာလေးနဲ့ဟိုဆက်သွားတာအကောင်းဆုံးပဲလေနော်အဲ့တော့ဟိုသူ့ကိုလည်းသူစိတ်ချမ်းသာတယ်လို့ပေါ့အဲ့လိုမျိုးဆိုတော့ကျွန်တော်အနေနဲ့ဒါကိုကောမန့်ပေးစရာမရှိပါဘူးဟုတ်ကဲ့ဒီလိုလေးရှင်းလိုက်ကြရဲကျွန်တော်ကနေတော့လေအဲ့ဒါချွတ်တော့လေသူတို့လည်းဘောတော့ဟုတ်ကဲ့တက်ပါပြည့်တခုရှိတာပေါ့အဲ့လိုတက်လာတော့အဲ့လိုတော့တကယ်တော့ဟိုပေါ့နော်ညီမလေးနဲ့ကျွန်တော်နဲ့ဆိုလေအရန်ရင်းနေတယ်ကားတိုက်တူရိုက်တယ်သူ့အိမ်နေပါ යි ဆိုလေကျွန်တော်တို့ဟိုမှာဘယ်လိုမွေးနေရို့ဘာလို့ညာရို့ဆိုလေကျွန်တော်သွားပြစ်တယ်ပြီးတော့ဟိုမေဒီဆင်အောင်ရဲ့ဒီမောင်လေးတွေနဲ့ပေါ့မောင်လေးတွေနဲ့ဆိုလေကျွန်တော်နဲ့ဒါခင်ပါတယ်စတီဗင်တို့ပက်ထရီတို့နဲ့ဆိုလေကျွန်တော်နဲ့အရန်ရင်းနေတယ်ဆိုတော့ဘာဖြစ်ဖြစ်ပေါ့သူနဲ့ကလည်းအရန်ရင်းနေရဲ့လူတွေလိုဖြစ်နေတာပေါ့နော်ဟိုခုနကပြောသလိုတက်လာရဲ့ပုံမှာတော့ကျွန်တော်အနေနဲ့ထူကောင်းမန့်တော့မပေးချင်ပါဘူးအဓိကအချိန်တန်ရင်သူ့အနေနဲ့သူဟိုအဆင်ပြေသွားမှာပါအဲ့တော့ဒီလိုပဲကျွန်တော်တွေးပါတယ်ဟိုဘသူဟိုမှလည်းထိခိုက်စေရဲ့စိတ်ထိခိုက်လူချင်တဲ့စိတ်မျိုးလည်းကျွန်တော်မှမရှိပါဘူးဆိုတော့အားလုံးအဆင်ပြေပြီးစိတ်ချမ်းသာလေးနဲ့ဟိုဆက်သွားတာအကောင်းဆုံးပဲလေနော်အဲ့တော့ဟိုသူ့ကိုလည်းသူစိတ်ချမ်းသာတယ်လို့ပေါ့အဲ့လိုမျိုးဆိုတော့ကျွန်တော်အနေနဲ့ဒါကို comment ပေးစရာမရှိပါဘူးဟုတ်ကဲ့ပါအဲ့တော့ hot pot စားတဲ့ခါကျတော့အခုရိုက်မယ်ဆိုတော့ကိုယ်သိလားမသိလို့ပေါ့မသိတော့အဲသူကဘာ hot pot လဲလို့မေးတဲ့အချိန်မှာတော့ကျွန်တော်တကယ်ကိုမသိလိုက်တာလေပါလာစားတယ် hot pot ဘာ hot pot လဲဟမ်အဲ့ဒါလေးကတော့ပြိတ္တတွေနေနဲ့သဘောကျသွားရဲ့ထင်ပါလေဆိုတော့ဟိုကြိုသိတိုင်းတော့အဲ့လိုပဲဖြစ်မလဲပုံမှာကိုရောက်နေတဲ့ဟော့ပေါ့ဆိုင်နာမည်ပြောလိုက်မှာပေါ့မသိတာတော့လည်းနည်းနည်းအဲ့ဒီအချိန်မှာဘာပြောလို့ပြောမှမသိဖြစ်သွားတော့ကိုရောဟော့ပေါ့ဆိုင်နေတဲ့ပါလားကြိုက်ပါလေကျွန်တော်ကဟော့ပေါ့တို့အကင်တို့ကြိုက်တယ်အဲပြီးသွားရင်ယူရီးယားစာတော့ပေါ့ကြိုက်ပါလေကျွန်တော်ဟုတ်ကဲ့ပါကားကစားမနေပါဆုံးပြူလာဥမောင်းနဲ့လားမင်းစင်းအောင်နဲ့လေမင်းစင်းအောင်နဲ့ကားရိုက်ကကျွန်တော်တင်တဲ့6 9 9ကားလောက်ရှိမှထင်တယ်ဗျအကုန်လုံးကတော့ကျွန်တော်ဆရာဥမောင်းနဲ့ပဲရိုက်ထားတဲ့ကားလေးကြီးပဲဆိုတော့ဟိုသူကားလေးကြီးကလည်းကောင်းပါတယ်ဟိုဦးနေတို့ဘာဝါလေးတေချာဇညွန်းလေးပါရေးပေးထားတာဆိုတော့ကားလေးကြီးကတော့3-4ကားတော့အခုဆိုထွက်ပြေးနေပြီတော့ပြောတာပဲဆိုတော့ဟိုကျန်တဲ့ကားလေးကြီးရောတကားနှစ်ကား3နှစ်ကား3ကားတော့ကျန်ဦးမှာပေါ့လေဟုတ်တော့ဆောင်တည်တယ်ခုနကပိုင်းနေလို့မြင်းတည်တယ်ပြောရပြီးတာတော်များများလေးတွေ့တယ်ဟုတ်ကဲ့ဆိုလို့ရှိရင်ကကိုကတော့ဟုတ်ကဲ့ခုရှိတဲ့လူတွေလည်းဟုတ်ကဲ့ဘယ်စားဖြစ်တယ်အဓိကခုနကပြောသလိုပေါ့နော်ကျွန်တော်တို့ကလာပြီးတော့အလုတ်လာအပ်တဲ့အချိန်မှာအလုတ်ကိုကြည့်ပြီးတော့ဟိုမင်းသမီးတွေပါလေမေးပါလေကျွန်တော်အနေနဲ့ကတော့ဘယ်မင်းသမီးမှရိုက်ချင်ပါလေဘယ်မင်းသမီးမှမရိုက်ချင်ပါဘူးဆိုတဲ့စိတ်မျိုးကျွန်တော်မှာမရှိပါဘူးအဓိကကကျွန်တော်နဲ့အဆင်ပြေမယ်ထင်တဲ့မင်းသမီးပေါ့နော်ဥပမာဒီကောင်မလေးကဥပမာအဓိကတော့နံပါတ်1တိဟိုလို့ complain တောင်းတောင်း respect ရှိဖို့လိုတယ်လေအဲ့အရေးကြီးဆုံးမှအလုပ်မှာဆိုတော့အဲ့ဒါတခုတည်းပြည့်စုံတာနဲ့တည်းအကုန်အဆင်ပြေပါတယ်ဟို respect မရှိဘူးဆိုရင်တော့လေအလုပ်လုပ်ရတာတစ်ခါလေကြောက်လေအဲတမျိုးဖြစ်တာပေါ့အများဒီလောက်ပဲပေါ့ respect ဆိုတာဘယ်လိုမျိုးကိုယ့်ကို respect ရှိခိုင်းတာမဟုတ်ဘူးဘသူ့ကိုမဆိုပါဟိုအမနောက်ပိုင်းကဟိုနောက်ပိုင်းဘသူနဲ့ပဲတွေ့ရိုက်တွေ့ရိုက်ပါအရင်မင်းသမီးရေလေအကုန်လုံးသဘောကောင်းနေစိတ်ထားကောင်းကြတာလေကြီးပဲเนาะမင်းသမီးလေးဒီနောက်ပိုင်းမင်းသမီးလေးဆိုလဲကျွန်တော်နဲ့တွေ့ခဲ့ဘူးသမျှအဲဒီရိုက်ခဲ့ဘူးသမျှမင်းသမီးလေးဆိုလဲအကုန်လုံးကသူ့နဲ့သူအေးစစေးလေးပဲဆိုတော့အဲ့လိုထွေတူတူမရှိတော့ပါဘူးအဲ့လိုမျိုးကြီးတယ်ဆိုတော့အဲ့ဒါကြောင့်လည်းပို့ပြီးတော့ဟိုတွေ့ရဖြစ်တာများတယ်ဟုတ်ကဲ့ပါအဲ့ဒါကြောင့်တော့ဘာဒါကိုအစ်စ်ဘွားတော်ကဆိုလဲကိုအများကြီးဒီလိုဆိုဖတ်သားခဲ့ရတာရှိတယ်ဟုတ်ကဲ့ဒီကကိုချင်းစာစိတ်ကြောက်ပါအဲ့ပေါ့အဲ့လိုမျိုးတော့ပါပါကျွန်မကျွန်တော်တို့နဲ့ရိုက်တဲ့အချိန်မှာဘာဖြစ်ကျွန်တော်ဘက်ကသူ့ကိုဟိုကျွန်တော်ကအမစီနီယာဖြစ်နေရဆိုရင်စီနီယာလျှောက်သူ့ကိုဟိုကူညီနိုင်တဲ့အရာမှန်သမျှကျွန်တော်အကုန်ကူညီပေးမယ်ပေါ့ဥပမာကျွန်တော်ကဂျူနီယာဖြစ်တယ်ဆိုတော့ကျွန်တော်လိုအပ်တာမှန်သမျှဒီရိုက်တဲ့မင်းသမီးပေါ့နော်မင်းသမီးကြီးစီကကျွန်တော်အကူအညီတောင်းပြီးတော့ကျွန်တော်မေးမယ်ပေါ့ဒါဒီလိုစိတ်ပဲမွေးပါလေကျွန်တော်ကိုယ်တိုင်နဲ့အတစ်ကနေတက်လာရတဲ့အတွက်ကျွန်တော်တစ်တရာအားလုံးကိုကျွန်တော်ကကြိုဆိုတယ်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့အလုပ်ကလူတိုင်းလူတိုင်းမှာရည်မှန်းချက်တွေကိုစီရှိကြရတယ်လေအဲ့အတွက်ကျွန်တော်အဲ့ရည်မှန်းချက်တွေအားလုံးလူတိုင်းလူတိုင်းတယောက်ချင်းတယောက်ချင်းစီတိုင်းကိုကျွန်တော်ပြည့်စည်ချင်တယ်
ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ရဲ့ရည်မှန်းချက်တွေပြည့်ခဲ့တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်နောက်လာမယ့်ကလေးတွေနောက်လာမယ့်အစ်စ်ကလေးတွေဘယ်သူ့ကိုမဆိုပါပြည့်စေချင်တယ်ဒါကျွန်တော်ရဲ့စစ်မှန်တဲ့အရာပါဘယ်လိုမျိုးရှောက်ပြောနေရလဲမဟုတ်ပါဘူးဒါကြောင့်အလုံးပေါ်မှာဟိုစေတနာထားပြီးအကောင်းဆုံးအခုဆိုရင်အစ်စ်ကလေးနဲ့ရရလဲဒီလီနဲ့ရိုက်ရတယ်ဆိုရင်ဒီလီပေါ်မှာကျွန်တော်အကောင်းဆုံးကူညီပေးပါတယ်ကူညီပေးရဆိုတာနောက်ပိုင်းသူကျွန်တော်ကိုမကြောက်တော့အောင်မချိန်တော့အောင်အစတုန်းကဆိုရင်ကျွန်တော်ကိုဓာတ်ပုံရိုက်တဲ့အချိန်မှာကျွန်တော်မျက်နှာသူမကြည့်ရဘူးညီမလေးမျက်နှာကြည့်ဆိုတော့မကြည့်ဘူးတဲ့အဲ့ဒါဆိုကိုကြီးနဲ့ရွက်လဲတော့ကြည့်ပါညီမလေးရဲ့လို့မျက်နှာမကြည့်နဲ့လို့အဲ့ဒါနဲ့သူကလည်းရွက်ကြည့်လိုက်ကြည့်တော့အဆင်ပြေသွားတယ်နောက်ပိုင်းတော့သူနဲ့စကားတွေပြောပါများတော့ညီမလေးဘာဖြစ်တယ်ညာဖြစ်တယ်ပြောပါများပြီးတော့သူလည်းရင်းနှီးလာတယ်ရင်းနှီးလာတဲ့အချိန်မှာကျတော့အခုကျတော့ဘာဖြစ်ဖြစ်ကျွန်တော်ဆိုရင်သူပြောရဲလာလဲဆိုရဲလာရဲဘာဖြစ်ဖြစ်ဒါ plus ဖြစ်တယ်ပေါ့အကောင်းတယ်ပေါ့ကြောင်ညာရတဲ့အချိန်မှာဒါဟိုကောင်းဖို့အတွက်ဖြစ်လာတဲ့အရာတွေပေါ့ကျွန်တော်ထွက်လာမဲ့အလုပ်တိုင်းလေးကိုအလုပ်တိုင်းလုပ်တိုင်းမှာပြည်သက်တည်းအနေနဲ့ဟိုအားရကျင်းနိုင်ရတဲ့ရုပ်ဆောင်ကောင်းတယောက်အမှုပညာရှင်တယောက်ဖြစ်အောင်တော့ကျွန်တော်အမြဲစူးစမ်းသွားမှာပါလို့ပြောချင်ပါတယ်အခုဒီ MCO ကြီးစုနေရဲ့ပြည်သက်တည်းအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်လာဒီခုကလာမေးတဲ့အခုလည်းကျေးဇူးအများကြီးတင်ပါတယ်အားလုံးလည်းရှင်လန်းချမ်းမြေ့ကြပါစေစေးချမ်းသာခြင်းကိုရင်းချမ်းသာခြင်းနဲ့ပြည့်စုံပါစေဒီနှစ်တက်ပါပါเนาะကျွန်တော်နှစ်တက်စုတောင်းလိုက်ပါခါလဲတောင်းပေးလိုက်ပါလိမ့်ခင်ဗျာဟုတ်ပါပါဒီနေ့တိုင်းတက်ပါလေ